တရားဝင်ပြောင်းရွှေ့နေထိုင်ခြင်းကတာတူပြေဝတ်တစ်ခုမဟုတ်ပဲမာရသွန်ပြေဝတ်တစ်ခုဖြစ်နိုင်ပါတယ်တရားမဝင်ရောက်နေထိုင်ခြင်းကဖြာလန်းတစ်ခုမဟုတ်ပါဘူးတရားမဝင်ရောက်နေထိုင်ဖို့အခွင့်အလမ်းလုံးဝမရှိဘူး